င်္ဂလာပါဒီနေ့ tutorial ထဲမှာ sharing လုပ်ပေးချင်တာကတော့ကျွန်မအရင် company မှာလုပ်ခဲ့တော့က experience ပေါ်အခြေခံပြီးတော့ visualization technique တစ်ခုကို sharing လုပ်ပေးချင်ပါတယ် company အနေနဲ့လူသုံးဖို့ပစ္စည်း product တွေကိုမြန်မာနိုင်ငံတစ်နိုင်ငံလုံးကဆိုင်တွေကိုခံပြီးရောင်းချရပါတယ်တချို့လာတွေမှာလည်း sale promotion လေးတွေထားပြီးတော့ရောင်းချတာမျိုးတွေရှိရပါတော့အဲ့တော့ဒါဆိုရင် company performance review လုပ်တာပဲဖြစ်ဖြစ် now run မဲ့ promotion အတွက်အရင်တော့ sales history ကိုပြန်ကြည့်ဖို့လုပ်တာပဲဖြစ်ဖြစ်လုပ်ပြီးဆိုရင်ဒီ sales လေးတွေက presentation slide တွေမှာမပါမဖြစ်ပါဝင်ကြပါတယ်နောက်ပြီးတော့ ranking ရဲ့ promotion scheme လို့ခေါ်တဲ့ဒီဘယ် product ကိုတော့ဘယ်လမှာ promotion ပေးခဲ့ပါတယ်ဆိုတော့ဒီ promotion scheme လေးနဲ့တွဲဖက်ပြီးတော့ကြည့်ရတာပေါ့နော်အဲ့တော့အခုကိုရီးယား Power BI ကိုအသုံးပြုကြပြီးဖြစ်တဲ့အတွက်ကြောင့်မို့ဒီလို sales trend တွေမှာဘယ်လိုပြုလုပ်လို့ရလဲဆိုရင်ဥပမာအခုဒီ sales trend ကcompany တစ်ခုလုံးမှာရှိတဲ့ sales ပုံမှာမူတည်ပြီးတော့ sales trend လေးကိုမြင်နေရတယ်အဲ့တော့ကိုက project တစ်ခုချင်းစီအလိုက် sales trend ကိုသိကျင်တယ်ဆိုတော့ဒီလို slider လေးထားပြီးတော့ product တွေကိုထည့်ထားရင်အခုဒီမှာဆိုရင်ကိုက product တစ်ခုတွင်ချင်းကို product တစ်ခုကိုပဲကြည့်ချင်တယ်ဆိုရင်ဒီမှာဥပမာအနေနဲ့ Fisher phone 100 gram ကိုက click နဲ့ရတယ်ခု sales trend က Fisher phone 100 gram sales trend ဖြစ်သွားတယ်သူရဲ့ promotion က Fisher phone 100 gram promotion က2022ခုနှစ်မှာ April ရဲ့ July ရဲ့ December တွေမှာ promotion က run ခဲ့တယ်အဲ့တော့ကိုကအခုဒီနေ့ tutorial မှာဘယ်လိုလုပ်ချင်လဲဆိုတော့ဒီ sales trend တွေမှာတစ်ခါတည်း promotion ရှိရလားတွေရောတစ်ခါတည်း point လေးတွေနဲ့ဖော်ပြချင်တယ်အဲ့မှာshampoo ဆို shampoo toothpaste ဆို toothpaste whitening cream ဆို whitening cream ဆိုပြီးတော့သူ့ရဲ့သက်ဆိုင်ရာ promotion လုပ်ခဲ့တဲ့လတွေကဒီ sales trend လေးတွေနဲ့အတူတစ်ခါတည်း interactive ဖြစ်နဲ့တစ်ခါတည်းပုံဖော်ချင်တယ်ဆိုရင် Power BI မှာဘယ်လို visualization trick တွေအသုံးပြုပြီးတော့ပုံဖော်နိုင်မလဲဆိုတာကိုဒီနေ့ tutorial ထဲမှာ sharing လုပ်ပေးသွားမှာဖြစ်ပါတယ်visualization trick တွေအသုံးပြုတဲ့အခါလည်း measures formula တွေနဲ့တွဲဖက်ပြီးတော့အသုံးပြုရပါတယ်။အဲ့ဒီမှာသုံးသွားတဲ့ measures formula မှာရှိတဲ့ဒီ formula တွေကလည်း advanced formula တွေဖြစ်တဲ့ဒီခက်ခဲတာမျိုးတွေမဟုတ်ပါဘူး။ရိုးရိုးလွယ်ကူတဲ့ measures formula တွေဒါအသုံးပြုသွားမှာဖြစ်ပါတယ်။အားလုံးပဲဒီနေ့ tutorial တွေကနေသုံးသွားတဲ့ technique တွေကမိမိလုပ်ငန်းခွင်မှာကိုကsales trend တွေ promotion တွေရှိတဲ့လုပ်ငန်းမှာမဟုတ်ပါဘူးကိုတာဝန်ယူ monitor လုပ်ရတဲ့ case တွေမှာ trend တွေနဲ့လေ့လာတာမျိုးတွေရှိရဲအဲ့ဒီမှာ special occasion နဲ့ events တွေကိုယ့်ရဲ့လုပ်ငန်းနဲ့သက်ဆိုင်တဲ့ခုခုပေါ့နော်အဲ့လိုမျိုးတွေပေါ်ပေါက်လာတာမျိုးတွေရှိရင်လည်းဒီနေ့ tutorial ထဲမှာသုံးထားတဲ့ technique တွေကိုအသုံးပြုနိုင်ပါတယ်အခုပဲ computer screen မှာစပြီးလေ့လာကြည့်လိုက်ရအောင်အဲ့တော့အခုလောလောဆယ်ဒီ line check လေးကအကုန်လုံးရှိသမျှလုပ်ငန်းရဲ့ trend တွေအကုန်လုံးမြင်ရတယ်ပေါ့အဲ့ဒါဆိုရင်ကို promotion run ခဲ့တာ March လရှိရဲ April ရှိရဲ June ရှိရဲ July ရှိရဲ September October December okay အဲ့လေးများလေးဆိုရင် promotion ဆိုပြီးတော့ဟောစီစဉ်တာအဲ့တော့အဲ့ဒီအတွက်ဘာလုပ်ရမလဲဆိုရင် test measures ရေးပေးဖို့လိုအပ်တယ်ပေါ့နော်ဒီခါရေးတဲ့ test measures ကရှေ့မှာပြောခဲ့တဲ့အတိုင်းပဲသူကမခက်ဘူးပေါ့နော်ဒီနေ့လွယ်ကူတဲ့ formula လေးတွေပဲအသုံးပြုပါပြီးတော့ဒီ measures တွေကိုရေးသွားနိုင်တာပေါ့နော်အဲ့တော့သူ့အတွက်ကိုကိုရီးယားဒီခါ promotion ပေါ့ period ပေါ့နော် period အဲ့တော့ VAR နဲ့အသုံးပြုသွားပါမယ်အဲ့တော့ VAR လေးအခုဒီပြရိုင်း tutorial မှာအသေးစိတ်လေးနာနိုင်ပါတယ်အဲ့တော့ VAR လေးခက်တဲ့ function တစ်ခုမျိုးမဟုတ်ဘူးပေါ့နော်အဲ့တော့အခု period မှာမူတည်ပြီးသွားကြတဲ့အတွက်ကြောင့်မို့ဒီ VAR နဲ့ promotion period ဆိုပြီးတော့ကိုရီးယားအရင်ဆုံးရေးထားကြည့်မယ်အဲ့ဒါကဘာလဲဆိုတော့ run ခဲ့တဲ့ promotion run ခဲ့တဲ့ဒီလာတွေနဲ့ဒါတွေကိုကိုရီးယားထည့်ထားမယ်ပေါ့နော်အဲ့တော့အဲ့ဒီပုံမှာမူတည်ပြီးတော့ပါလဲဆိုရင်ဒါ promotion period အဲ့တော့promotion period points ဆိုပြီးတော့ promotion period တွေကဘယ်အချိန်နေလဲဆိုပြီးတော့ in ဆိုပြီးတော့တုံးလို့ရတယ်အဲ့တော့ဒီမှာဒါကသူ့ရဲ့ဘယ်လတွေအများကြီးဖြစ်တဲ့ကြောင့်မို့ဒီလက်သေးကွင်းလေးနဲ့ထည့်လိုက်ပြီးတော့အဲ့ဒီ promotion လာတယ်ဆိုရင်တော့ကိုရီးယား promotion period တွေပါဆိုရင်ပြောကြတဲ့အတွက်ကြောင့်မို့ဒီမှာ control V နဲ့ပဲထားလိုက်ပါတော့ကိုပြောပါရဲ့ March April ကျွန်းသူတို့ရှိခဲ့လာလေးတွေကိုပဲတန်းစီကိုမြစ်တောင်ပွင့်ဖိတ်လေးနဲ့ရေးပေးပြီးတော့ကိုရီးအနေနဲ့ကလိုမြစ်တောင်ပွင့်ဖိတ်လေးနဲ့ဒီလိုမျိုးရေးပေးပြီးလိုက်တာနဲ့သူ့ရဲ့ဟာပြီးပြီအဲ့တော့အဲ့ဒီမှာမူတည်ပြီးတော့ return က VAR ဆို return သုံးပြရပါတော့အဲ့တော့ဒီမှာ switch function ကိုသုံးပြတယ် Power BI လေးလာတဲ့သူတွေကိုအားလုံးသိမှာပါပေါ့နော်ဒီဟာ if ပတ်ချင် if တက်ကိုပို့ပြီးတော့နားလည်ရဖို့လွယ်ကူပြီး powerful ဖြစ်တဲ့ဒီ switch function ပေါ့ if function ကိုရေး exam မှာတုံးခဲ့တဲ့ if function နဲ့တော်တော်လေးစင်တူပဲဒီ switch function လေးကိုအသုံးပြုသွားမယ်ပေါ့အဲ့တော့သူ့ရဲ့ဒီ concept လေးကတကယ်တော့တော်တော်လေးကိုရှင်းပါတယ်တကယ်လို့ဒီ promotion period point တွေမှာဆိုရင်တော့သူ့ကိုရောင်းဖော်ပြပေးပါအဲကျန်တဲ့ဟာတွေဆိုရင်တော့မဖော်ပြပေးနဲ့ဆိုရင်တဘောပေါ့နော်အဲ့တော့အဲ့လိုမျိုးလေးတွေတွားပြီးတော့ထည့်လိုက်ပြီးဆိုရင်ကိုယ့်ရဲ့ဒီ line check လေးမှာရမ်းလွယ်နော်ခုနtest measures တွေ
အဲ့ဒါကို 𝐻လေးမှာဒီမှာထိလိုက်တာနဲ့သူကဒီလိုမျိုးလေးပေါ်လာတယ်ဒီလိုပုံစံမျိုးကြီးရပေါ်နေတဲ့အချိန်မှာကိုကဘာသွားလုပ်လို့ရလဲဆိုရင် trick လေးကဘာသုံးရှိလဲဆိုသူ့ရဲ့ line မှာကိုရီးယားအခုသူတို့ကဒီ Parabian မှာကိုရီးယားကြိုက်တယ်လို့ရွေး or ကြီးသမျှ line တွေအကုန်လုံးကကိုကမဟုတ်ဘူးကို promotion period ဆိုရင်ကိုရေးထားလိုက်တဲ့အားလေးကိုပဲကိုကသူ့ရဲ့ color နှမျိုးဖြစ်နေအောင် color တစ်မျိုးလေးဖြစ်သွားအောင်ကိုရဲ့ say train နဲ့ color ကိုအရောင်တူတာပေးလိုက်မယ်ပေးပြီးတော့ဒီမှာ marker ကိုသွားပြီးတော့ online မယ်အဲ့တော့ online တဲ့ခါကျဒီလို point တွေမှာရှိသမျှအကုန်ပေါ်တဲ့ခါကိုကဒီ total sales မှာတော့ပုံမှန်ဒီ အနေနဲ့ဒီ trend မှာ point တွေမထားဘူးမထားပေးနဲ့ကိုရီးယားပါလဲဆိုရင် promotion period မှာ point တွေထားလိုက်မယ်ထားလိုက်ပြီးတော့ on ထားပြီးတော့ဒီမှာသူ့ကို color လေးတစ်စမ်းလေးတစ်ခုပေးလိုက်မယ်ပေါ့နော်ဒီလို color လေးတစ်ခုပေးလိုက်တယ်ပေးလိုက်ပြီးတော့ဒီမှာသွားပြီးတော့အဲဆိုရင် promotion period လေးရေပေါ့အဲ့တော့အဲ့ဒါကိုလေကိုက promotion period ဆိုပြီးတော့ပေါ်စေချင်တဲ့အတွက်ကြောင့်မို့သူ့ရဲ့ measures မှာရှိရဲ့ဒီမှာရှိရဲ့ဒီ format မှာကိုရီးယားသူ့ကို promotion ဆိုပြီးပေါ်စေချင်တဲ့အတွက်ကြောင့်မို့ပြတောင်ပွင့်ဖိတ်လေးနဲ့ promotion ပေါ့ကိုယ့်လုပ်ငန်းမှာတခြားပါပေါ့ campaign ဆိုရင် campaign ပေါ့ဟာဒီပြတောင်ပွင့်ဖိတ်လေးနဲ့ရေးပြီးတော့ဒီမှာ enter ခောက်ချထားလိုက်မယ် enter ခောက်ချထားရဲဆိုရင်ဒီမှာသူကစာသားတွေနဲ့ရှိသွားလိုက်မယ်အဲ့ချိန်ကျရင်ကိုကဘာသွားလုပ်လို့ရလဲဆိုရင်ဒီမှာထပ်ပြီးတော့ data level လေးကိုသွားပြီးတော့ online ပါအဲ့ချိန်ကျရင်ရှိသမျှ data level on ပါလာလိုက်မယ်အဲ့တော့အဲ့ချိန်မှာလည်းကိုကဘယ်လိုမျိုးထပ်သွားပြီးတော့ track သုံးလို့ရလဲဆိုရင် total sales မှာရောသွားပြီးတော့ data level သွားပိတ်ပြီးတော့ promotion period မှာ promotion period ကိုပြန်ရွေးမယ် background မှာသွားပြီးတော့ on ထားပြီးတော့သူ့ရဲ့ဒီမှာသွားပြီးတော့light ဖြောတဲ့ဟာလေးကို transparency 60% နဲ့ထားလိုက်မယ်အဲ့တော့အဲ့ဒီပုံမှာမူတည်ပြီးတော့အဲ့တော့ဒီမှာသွားပြီးတော့10လောက်ထားပြီးတော့ဒီမှာသူ့ကိုဟောက် color မဲထားလိုက်မယ်အဲ့တော့ဒီမှာ10လောက်ထားလိုက်လေဆိုအဲ့တော့ဒီလိုမျိုးလေးဖြစ်တော့လာပြီအဲ့တော့အဲ့ဒီမှာကိုကဒီမှာရှိရဲ့ပုံမှာရှိရဲ့ဟာကကြတော့ color အပေါ်ကနေမတူဘူး legend မှာအဲ့တော့ legend မှာမတူဖြစ်နေတော့ match line color ကိုကိုရီးယား off လုပ်လိုက်မယ်အဲ့ဆိုရင်ဒီမှာရှိရတာနဲ့တွားပြီးတော့တူသွားတယ်အဲ့တော့ Langer က test ကနေနည်းလေးသေးတော့ဒီမှာ Langer test ကိုလည်းဒီမှာတွားပြီးတော့ထည့်ပြီးတော့ညှလိုက်မယ်ပေါ့နော်အဲ့တော့အားလုံးပဲအခုဒီလိုမှမူတည်ပြီးတော့အခုစပြီးတော့ကိုယ့်ရဲ့ဒီ line chat လေးမှာ promotion period လေးထည့်တာအကြောင်းလွယ်ကူပဲเนาะအခုအားလုံးလေးလေတာမနမမရှိသေးဘူးပြီးသွားပြီဒါပေမဲ့ခက်တာတစ်ခုရှိတာကဘာလဲဆိုတော့ကိုရီးယား item တွေကအများကြီးရှိရပေါ့เนาะကိုလုံငယ်မှာဆိုလည်းအများကြီးရှိနေမှာပဲအဲ့တော့ကိုကနေမှာဒီလို line chat လေးကို trend နေဆို Parabian မှာတေချာပေါ့ဒါကတစ်ခုလုံငယ်တစ်ခုလုံးမှာရှိရင်ဆိုဒီလို promotion run ခဲ့တဲ့ဟာကိုရှိမျိုးလာတွေရှိရပေါ့အဲ့တော့ကိုက facial phone ကိုကြည့်နေဆိုရင် facial phone ကိုနှိပ်လိုက်တယ်ဒါမှမဟုတ် shampoo ကိုကြည့်နေဆိုရင် shampoo toothpaste ကိုဆိုရင် toothpaste ပေါ့ whitening cream ဆိုရင် whitening cream ရှိသမျှဟာရဲ့အကုန်လုံးမှာသွားပြီးတော့ရှိသမျှကိုယ့်ရဲ့ company ဖူလုံးကမြင်ရတဲ့ဥပမာ facial phone ကိုကြည့်လိုက်ပေါ့နော် facial phone ဆိုနေကြတဲ့ April July December ပဲ run ထားတာအဲ့တော့ promotion run နေလာကိုပဲ April ရဲ့ July ရဲ့ December ရဲ့ပဲဖြစ်ရမှာကိုအခုကရှိသမျှအခြား product ရဲ့promotion run နေလာတွေပါလာနေတာအဲ့တော့အဲ့ဒါကိုပြန်ပြီးတော့ဖြည့်ပေးဖို့လိုအပ်တယ်ပေါ့နော်အဲ့တော့အဲ့ဒါအကြောင်းမို့နောက်ထပ်ပြီးတော့ကိုရဲ့ဒီမှာရေးခဲ့တဲ့ဒီ test measures မှာကိုနည်းနည်းလေးထပ်ပြီးတော့ထည့်ကြည့်လိုက်အောင်အဲ့တော့ဘာထည့်ရမလဲဆိုတော့စောပိုင်းကတော့ကိုစဉ်းစားတာကြတော့ promotion period မှာမူတည်ပြီးတော့ promotion point နဲ့ထည့်တာဒါပေမဲ့အခုတခြားပြန်စဉ်းစားကြည့်လိုက်တဲ့အခါကျရင် promotion period တွေမကဘူး item တွေမှာမူတည်ပြီးလေသူ့ရဲ့ပုံစံသွားရမယ်ဖြစ်တဲ့အခါကျတော့ထပ်ပြီးတော့ဘာဖြစ်လဲဆိုတော့ promotion period အပြင် promotion items မှာထည့်လို့ပေးဖို့လိုရတယ်အဲ့တော့ Korea selected value ကိုအသုံးပြုပြီးတော့သူတို့ရဲ့ product ရဲ့ item မှာရှိရဲ့ဒီ product items တွေမှာဘာထည့်ချင်လဲဆိုတော့ product ID ထည့်ပေးဖို့လိုအပ်တယ်အဲ့တော့အားလုံးပဲလုပ်ငန်းဟိုပေါ့နော်ကိုယ့်ရဲ့ဒီ Parabian သုံးတဲ့လုပ်ငန်းတွေတော်တော်များများအားလုံးက system နဲ့ software သုံးကြမှာပေါ့နော်အဲ့တော့အဲ့ချိန်မှာထွက်လာတဲ့အချိန်မှာ product တွေကို description နဲ့ပြောတာမဟုတ်ဘဲနဲ့ product တွေကို ID ရဲ့ကိုယ့်လုပ်ငန်းမှာဘယ် product ဆိုရင် product ID ရဲ့SKU item ဆိုခေါ်ကြတာပေါ့နော်တချို့လုပ်ငန်းမှာဆို SKU item လို့ခေါ်ကြတယ်အဲ့တော့ဒီမှာဆိုလဲ stock item ဆိုရင် ID လေးနဲ့တွားပေးဖို့လိုအပ်ပါတယ်အဲ့တော့ဒီလိုမျိုးတွားပြီးတော့ stock items ကိုထည့်ပြီးသွားပြီဆိုရင်သူတို့နှစ်ခုမှာမူတည်ပြီးတော့ကိုရီးယားသွားတော့မှာအဲ့တော့ပထမဆုံးမှာရှိရဲ့ဒီဟာ overall ကြီးပေါ့အဲ့တော့ promotion period overall ရာကြတော့ကိုရီးယားဘယ်လိုမျိုးသွားခြင်းလဲဆိုရင်ဒီမှာသွားပြီးတော့ကိုရီးယား condition ကတစ်ခုဖြစ်သွားပြီအဲ့တော့ဘာလို့ condition ကပါလဲဆိုတော့ promotion period က
period တွေမှာကပဲね promotion items မှာပါလာပြီအဲ့တော့ item မှာ selected value နဲ့ထားထားအောင်ကိုကဒီကယ်လို့သူတို့ plan ဖြစ်ခဲ့တယ်နောက်တစ်ခုကကြတော့ဒီဟာမျိုးခုခုရွေးထားတာမဟုတ်ဘူးပေါ့နော်တက်မမတ်ရွေးထားတာမဟုတ်ဘူးဒါမှမဟုတ်ဒီလားတယ်ဆိုရင်တော့ကိုရီးယားဒီ promotion period တွေကိုပေါ်ပေးပေါ့ဒါပေမဲ့အဲ့ဒါမှမဟုတ်ဘူးဒီမှာရှိရဲ့ product ကိုရဲ့ဒီပစ္စည်းရဲ့ပေါ့နော်အခုဆိုရင် feature phone ရှိမယ်ဥဆိုရင် feature phone 100g ရှိမယ်အဲ့တော့ကိုယ့်ရဲ့ဒီမှာရှိရဲ့ promotion skin တွေကိုကသွားပြီးတော့သွားကြည့်ပြီးပို့လို့ရတယ်အဲ့တော့ feature phone 100g မှာဆို 100g ဆိုပြီး product ဒီ items က item code က ID က218ဒါ itemဒါ demonstration data set ပေါ့ကိုလုပ်ငန်းမှာဆိုရင်ကိုယ့်ရဲ့ ID code တွေရှိမယ်အဲ့တော့ဒီ ID code ဖြစ်တဲ့ဒီ period တွေဖြစ်တဲ့ဆိုရင်တော့သူကိုအကြောင်းဖော်ပေးဆိုတဲ့ပုံစံမျိုးနဲ့အခုဒီမှာထည့်ရတယ်ပေါ့နော်အဲ့တော့ဒီမှာသွားပြီးတော့ဒီထဲမှာကိုရီးယားခါရီဘက်မြန်သွားအောင်လို့ copy ကူးလိုက်မယ်အဲ့တော့ promotion items တွေမှာ218ဖြစ်ခဲ့တဲ့ဒီ period တွေဆိုရင်เนาะဒါ feature phone ရဲ့ period တွေကိုကိုရီးယားရေးထားတယ်အဲ့တော့နောက်ထပ်တစ်ခုကဘာရှိလဲဆိုရင် feature phone ပြီးတော့ VAR အဲ့တော့ shampoo ပေါ့နော် shampoo က 500ml အဲ့တော့ကိုလုပ်ငန်းကဒီ VAR ရင်းနေရင် space ချလို့မရအဲ့တော့အဲ့လိုပဲအားလုံးဒီလိုပုံစံမျိုးနဲ့ဆက်ကြည့်သွားပါမယ်အဲ့တော့အားလုံးပဲကိုရီးရဲ့ promotion items မှာတက်မမတ်ယူဆိုရင်ဒီလားပေါ့နော်ပထမဆော့ရေးထားတဲ့ဟာအဲ့တော့ကိုရီးတစ်ခုချင်းစီကိုရဲ့ feature phone ဆို feature function မှုဆိုသူ့ရဲ့ item ကုန်နဲ့သူ့ရဲ့ promotion run ခဲ့တဲ့ period လေးတွေကိုထည့်ထားပြီးပြီဆိုရင်နောက်ဆုံးအနေနဲ့ပါရှိမယ်ဆိုရင်ကိုရီးခုနရေးခဲ့တဲ့ဒီမှာသွားပြီးတော့ဒီမှာသွားပြီးတော့ရေးပေးရမယ်ပေါ့နော်အဲ့တော့ဒီမှာပြန်ပြီးတော့ပထမဆုံးအနေနဲ့ကိုရေးထားခဲ့တဲ့ promotion point overall ဆိုတဲ့ဟာလေးရှိရယ်အဲ့တော့ပထမဆုံးရေးထားတဲ့ဟာဆိုလဲကိုရီးယား total sales တွေပေါ့မယ် switch function ကအဲ့ဒါဒီမှာသွားပြီးတော့သူ့ရဲ့ advantages တွေကပို့ပြီးတော့ပို့ပြီး if function နဲ့ပို့ပြီးသိတာဒီလိုမျိုးဆိုရင်ကိုရီးယားပို့ပြီးရှင်းလေးနဲ့ပို့ပြီးတော့ရေးနိုင်တယ်ပေါ့နော်အဲ့တော့ဒီမှာပြန်ပြီးတော့အပေါ်မှာ VAR နဲ့ရေးထားတဲ့ဟာကိုကိုရီးယားအသုံးပြုသွားနေပါပေါ့နော်အဲ့တော့ VAR ဒီလေခါကြခက်ခဲတာမဟုတ်ပေမဲ့ခက်ခဲတဲ့ဒီ measures တွေရေးတာမှာ advanced measures တွေရေးတာမှာမဟုတ်ဒီမှာဆိုတဲ့လုံးဝ advanced formula တွေတခုမှရေးသွားတာမဟုတ်ဘူးဒါပေမဲ့လေဒီလိုမျိုးဒီ shade တဲ့ဟာမျိုးဖြစ်သွားတဲ့အခါကျရင်ဒီလိုမျိုးလေးရေးတဲ့အတွက်ကြောင့်မို့ကိုရီးအတွက်ရှင်းလင်းပို့ပြီးတော့ရှိသွားတာပေါ့နော်အဲ့တော့ကိုကဒီမှာ enter ခောက်ချပြီးတော့ကိုရီးဒီမှာကြည့်လိုက်ရအောင်အဲ့တော့ဒီမှာဆိုရင်သူ့ရဲ့ခောက်လိုက်တာနဲ့ဒီမှာသွားပြီးတော့ feature phone ဆိုရင် feature phone နဲ့ပတ်သက်တဲ့လာတယ် shampoo ဆိုလေshampoo နဲ့ပတ်သက်တဲ့ဒီ promotion run နေလာတယ်အဲ့တော့ toothpaste ဆိုလဲ toothpaste နဲ့ပတ်သက်တဲ့လာတယ် whitening cream ဆိုလဲ whitening cream နဲ့ပတ်သက်တဲ့လာတယ်အဲ့တော့ဒီမှာဒါတွေကိုလုံးဝကိုမလို့တော့ကိုရီးယားဒီမှာတစ်ခါတည်းပဲဘယ်လာမှာ promotion run ထားလဲဆိုတာကိုဒီတွေကနေပြီးမှအကုန်ကိုယ့်ရဲ့ဒီထဲမှာတစ်ခါတည်းထည့်ပေးပြီးသွားပြီးဖြစ်သွားပါတယ်အဲ့တော့အားလုံးပဲကိုယ့်ရဲ့လုပ်ငန်းကိုစီမှာလေဒီလိုကိုယ့်ရဲ့ဒီလို trend တစ်ခုလေးမှာကိုထူးထူးခြားခြားအနေနဲ့ promotion run တာပဲဖြစ်ဖြစ်ဒီလိုမျိုး campaign ရှိရပဲဖြစ်ဖြစ် event တစ်ခုရှိရပဲဖြစ်ဖြစ် any occasion ပေါ့နော်အဲ့လိုမျိုးတစ်ခုရှိပြီဆိုရင်ဒီမှာသုံးရတဲ့ measures formula လေးတွေကိုအသုံးပြုပြီးတော့ကိုယ့်ရဲ့ဒီမှာရှိတဲ့visualization ကိုပို့ပြီးတော့ informative ဖြစ်အောင်ပြုလုပ်နိုင်တယ်ဆိုတာကိုဒီနေ့ tutorial တွေကနေလေ့လာနိုင်မယ်လို့ပြောလင်ပါတယ်အားလုံးအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်လာမယ့် tutorial တွေမှာပြန်လည်ဆုံတွေ့ပါမယ်နော်